နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ96ပါယောဂဝေဒနာနဲ့စက်တင်ဘာလ21ရက်နေ့တုန်းကဘဝတစ်ပါးကိုကူပြောင်းခဲ့တဲ့တရုတ်ဆောင်ရွှေမုံရည်ငွေမုံရည်တို့ရဲ့အကိုရင်ဖြစ်တဲ့ကိုစိုးတရားကတော့အသက်36နှစ်ရဲ့ဇာပနခန္ဓာကိုစက်တင်ဘာလ23ရက်နေ့နေ့လယ်ပိုင်းမှာတောင်တကုံမြို့နယ်မှာရှိတဲ့ကြီးစိုးတုတ်တံမှာပြုလုပ်ခဲ့ပြီးကျွင်းကြံရစ်တဲ့ရုပ်ကလပ်ကိုကျန်ရစ်သူမိသားစုနဲ့အတူတူမင်းဆွေတင်ကားတွေကလိုက်ပါပို့ဆောင်မိတကြိုခဲ့ပါတယ်။ရွှေမုံရည်တို့စနီးမောင်နှံကတော့အလုပ်ကိစ္စတစ်ခုကြောင့်ခိတနိုင်ငံခြားကိုရောက်ရှိနေတဲ့အတွက်ဇာပနအခမ်းအနားကိုလိုက်ပါပို့ဆောင်နိုင်ခြင်းမရှိဘူးလို့သိရပါတယ်ရှင်။ဒီနေ့မှာတော့တငယ်ချင်းကိုတနာလို့အင်ကိုခေါ်တင်မိရာကနေတငယ်ချင်းဖြစ်သူရီစာကပဲရရက်ဆက်ဆက်တတ်တာခံလိုက်ရတဲ့တရုတ်မာလေးကျန်းကဲအကြောင်းကိုဖော်ပြပေးပါမယ်။ကြောက်ကမန်းလီလီအေးခဲသွားတဲ့ညတညပေါ့ဂျပန်နိုင်ငံရဲ့ချမ်းအေးလှတဲ့နိုဝင်ဘာညကတော့ညင်းညူအော်ဟဲတန်နေနဲ့ကြောက်စရာကောင်းသွားပါတယ်။ကျန်းကဲရဲ့မိဘတွေကတော့သဘောကောင်းပြီးတော့အတော်သိလည်ချမ်းသာပါတယ်။တရုတ်နိုင်ငံရှန်တုံးပြည်နယ်ချင်းတောင်ဘက်မှာနေတာပါတရုတ်နိုင်ငံကတအိမ်တောင်ကလေးတယောက်မူဝါဒခင်မှာကျန်းကဲကလူဖြစ်ရတာမလို့မောင်နှမလည်းမရှိပါဘူးမိဘတွေကတဦးရဲသောသမီးလေးမလို့မခွဲချင်ပေမဲ့ဂျပန်မှာတက်ဖို့ခွင့်ပြုခဲ့ပါတယ်ကျန်းကဲကဂျပန်တိုကျိုကတက်တစ်ခုမှာဥပဒေဘာသာရဲ့မာစတာပရိုဂရမ်လာတက်တာပါမိဘတွေဟာကျန်းကဲကိုတိုက်ခန်းလှလှလေးတစ်ခန်းငှားပေးခဲ့ပါတယ်ကျန်းကဲကတော့တကယ်ချင်းတိတ်မရှိပါဘူးအိမ်မက်ကတော့အချိန်မပေးနိုင်တာလည်းပါပါတယ်တယောက်တည်းအဖို့မရှိတဲ့အပြင်ကြီးပြင်းလာခဲ့တဲ့ကျန်းကန်တယောက်ကတော့သူများရဲ့နိုင်ငံမှာတယောက်တည်းနေရတာနှစ်နဲ့ချီလာတော့ပို့ပြီးတော့အထီးကျန်လာပါတယ်အနီးနားမှာကိုနဲ့ဘာသာစကားတူတဲ့သူတယောက်မှမရှိတဲ့အခါမှာလောကကြီးနဲ့ကိုကဘာမှမဆိုင်တဲ့လိုခံစားချက်မျိုးနဲ့ပါ2016ခုနှစ်ရဲ့တနေ့မှာတော့မွေးရမြေအလဲတန်းကျောင်းတော်ကတွေ့ခဲ့တဲ့တမျိုးတည်းကတငယ်ချင်းမလေးပြိုးရှိနဲ့မထင်မှတ်ပဲပြန်ဆောင်ခဲ့ပါတယ်။ကျန်းကန်ကအရန်ပဲဝမ်းသာသွားပါတယ်။ဂျပန်မှာရှိနေတဲ့နေကအပျော်ဆုံးနေလို့ဆိုရမှာပါ။ပြိုးရှိကရေးစားရှိပါတယ်။နိုင်ငံတကာကျောင်းသားတွေနဲ့အကုန်ခင်မင်ပြီးတော့တငယ်ချင်းလေးများတဲ့သူပါ။ဒါပေမဲ့လည်းကျန်းကန်နဲ့ပြိုးရှိတငယ်ချင်းနှစ်ယောက်နိုင်ငံခြားမှာပညာသင်နေတဲ့ဘဝတူတဲ့အပြင်မွေးရမြေနဲ့တူနေတာမလို့ပို့ပြီးတော့ရင်းနေခဲ့ပါတယ်။2016ခုနှစ်စက်တင်ဘာလမှာတော့လျှို့ရှိဟာကံကောင်းတော့မလို့နဲ့ရီးစားရတာကံမကောင်းခဲ့ပါဘူးအတူတူနေတဲ့သူရဲ့ရီးစားချမ်းရှစ်ဖုံကအရန်ချစ်ပုံရပါတယ်ဒါပေမဲ့လည်းတငယ်ချင်းများတဲ့လျှို့ရှိကိုတဝင်တူရိုက်နှက်ခဲ့ပါတယ်အသက်အန္တရာယ်အထိစိုးရိမ်ရတယ်ဆိုတာလျှို့ရှိသိလာတော့ထွက်ပြေးပါတယ်ချမ်းကမရပါဘူးအိမ်ပြောင်းတော့အိမ်ကိုလိုက်ရိုက်ကျောင်းကိုလိုက်ပြီးတော့ဝုန်းတိုင်းကျင်းတော့တာပါပဲနှလားလောင်ဟိုပြေးလိုက်ဒီပြေးလိုက်လုပ်ပြီးတော့လျှို့ရှိကကျန်းကန်ရဲ့အိမ်ကိုပြေးလာခဲ့ပါတယ်။စေတနာကောင်းတဲ့ကျန်းကန်တယောက်ကလည်းလွလွလလားပဲလျှို့ရှိရဲ့အသက်ကိုကယ်လိုက်ပါတယ်။ပြီးတော့လည်းပဲကျန်းကန်ကပတ်စံရှိပြီးတငယ်ချင်းငှက်နေသူတယောက်ကုညီခွင့်ရတာကိုပို့ပြီးတော့တောင်ပျော်သွားပါတယ်။လျှို့ရှိကစားတောက်ဆိုင်မှာနေ့စာအလုပ်လုပ်ပါတယ်။ပတ်စံကလည်းသိရှိတာမဟုတ်တဲ့အတွက်ပါ။ကျန်းကန်ရဲ့အိမ်ကိုရောက်တော့တော်တော်ကိုသဘောကျသွားပါတယ်။သူများရဲ့နိုင်ငံမှာအင်ကောင်းကောင်းတဲ့နေရာကိုဆိုတာလွယ်တာမဟုတ်ပါဘူးမကြပါဘူးလျှို့ရှိရဲ့ဘဲဖြစ်တဲ့ခြံကတည်သွားတာပေါ့သူတို့နှစ်ယောက်လုံးကိုရှိုးဝက်ပြီးအမြဲလိုက်ချောင်းနေပါတယ်
2016ခုနှစ်နိုဝင်ဘာ2ရက်ညနေ3နာရီမှာတော့လျှို့ရှိရဲ့ရေးစားဟောင်းချန်ကအိမ်ထိတက်လာပြီးတကားလာခောက်ပြီးတော့ရန်ရန်ဆိုင်နေပြောပါတယ်။ဒီချိန်လျှို့ရှိကအိမ်မှာလည်းမရှိစားသားဆိုင်ကည7နာရီတိုးမှအလုပ်ဆင်းတာပါ။ကျန်းငယ်ကအရန်စိတ်ဆိုးပြီးတော့တငယ်ချင်းလျှို့ရှိကိုစိုးရိမ်သွားပါတယ်။တငယ်ချင်းကိုဖုံးဆက်ပြီးတော့ဟိုကောင်ကန်းတက်ပြီးတော့ငါအိမ်ထိရောက်လာပြီးငါရဲကိုဖုံးဆက်လိုက်မယ်နော်တဲ့။ပြဿနာကအဲ့ဒီကစတာပါပဲ။ထူးထူးဆန်းဆန်းပဲလျှို့ရှိကလေးတန်ပြောင်းပါတယ်။မတိုင်နဲ့နေမတိုင်ရဘူးနော်တဲ့။လျှို့ရှိကအိမ်လေးစာမပြောင်းအကြောင်းမကြားထားတော့ရဲတွေလာရင်လောလောဆယ်ကျန်းကဲအိမ်ကဆင်းရမယ်။သူကျန်းကဲအိမ်မှာဆက်နေကြပါသေးတယ်။ပြီးတော့လျှို့ရှိကသူ့ရဲ့ရီစာဟောင်းကိုရဲတိုင်ရှုံးရအဲ့ဒီကောင်ကလည်းဘဝပြက်ဂျပန်နိုင်ငံကထွက်သွားမယ်အဆင့်အထိတော့လျှို့ရှိကမလုံးချင်ဘူးလို့ဆိုပါတယ်။လျှို့ရှိကကျန်းကဲကိုတညလုံးချုံမောပါတယ်ကျန်းကဲကရဲမတိုင်တော့ပါဘူး။ည7နာရီချိန်မှာတော့လျှို့ရှိအိမ်ပြန်လာချိန်မှာတကယ်ကြီးရတဲ့ငါကြောက်တယ်ဟာနေလန်းထိတ်ကိုထွက်ကြိုပေးပါလားတဲ့2016နိုဝင်ဘာ3ရက်ညသကောင်ကြော်နေပါပြီကျန်းကန်ကလျှို့ရှိကိုထွက်ကြိုလိုက်ပါတယ်အိမ်ကိုအတူပြန်လာပါတယ်တလန်းလုံးခြံကိုမတွေးလို့နှစ်ယောက်လုံးစိတ်အေးနေခဲ့ပါတယ်တိုက်ခန်းကိုတကားဖွင့်အဝင်မှာတော့ကျန်းကန်ကတိုက်ခန်းကိုတကားဖွင့်နေတော့ခြံကဓာကြီးကိုကင်ပြီးပြုံးနေဆိုပေါ်လာခဲ့ပါတယ်အဖြစ်ပြက်ကလည်းလျင်မြန်လုံးပါတယ်အဖြစ်ပြက်တွေကတတော့ကိုမြန်ဆန်လွန်းတဲ့အတွက်လျှို့ရှိကချမ်းကိုမြင်တာနဲ့လက်ကနေကျန်းကန်ကိုကြော်ပြီးတော့တိုက်ခန်းထဲကိုဝင်ပြေးလိုက်ပါတယ်ပြီးတော့တိုက်ခန်းတကားကိုအထက်ကနေလွတ်ချလိုက်ပါတယ်ချမ်းတဲ့ကျန်းကန်ကတကားအပြင်မှာပဲကြံခဲ့ပါတော့တယ်ကျန်းကန်ကတကားကိုထုတ်ပြီးတော့ဟာလျှို့ရှိတကားဖွင့်လေဟဲ့ဟိုကောင်ချမ်းငါ့ရင်ကနေထွက်သွားလို့ပြောပါတယ်ချမ်းကကျန်းကန်ရဲ့လေပင်ကိုဒေါသတကြီးနဲ့ဓာတ်နဲ့ထိုးပါတယ်လေပင်ကိုထိသွားတာဆိုတော့အကျယ်ကြီးမអော်နိုင်တော့ပါဘူးအဲ့ဒီမှာလျှို့ရှိကိုအော်ရင်းနဲ့တကားဖွင့်လို့ဆိုပါတယ်ကဲကြပါတေးပါပြီဆိုပြီးတော့အဲ့ဒီမှာကျန်းကန်ကလျှို့ရှိကိုကဲကြပါတေးပါပြီတကားဖွင့်ဆိုပြီးတော့អော်လိုက်တဲ့အခါမှာဂျပန်နိုင်ငံရဲ့ခြံရည်လာတဲ့နိုဘာညကလည်းကြောက်ခမန်းလေးလေးနဲ့အေးခဲနေပါတယ်ညင်းညူအော်ဟစ်တန်နေနဲ့ပေါ့ကန်ဆိုးစာနဲ့ပဲအင်းကြီးချင်းတွေကစောင်းတွင်အေးအေးမှအိတ်နေကြပါပြီအချိန်ကလည်းညသကောင်ကြော်နေပါပြီအတန်လုံတဲ့ဈေးကြီးတိုက်ခန်းနေမလို့ကျန်းကဲ့ရဲ့လေပင်ကနာကျင်လို့ထွက်လာတဲ့အတန်တူတူလေးကအဝေးကတကားတွေကိုမထိုးဖောက်နိုင်ခဲ့ပါဘူးဒါကကျန်းကဲ့ရဲ့လေပင်အပေါ်မှာအဆက်မပြတ်ကျလာခဲ့ပါတယ်တကားတစ်ချက်ပဲချတဲ့လျှို့ရှိကတော့တဲတဲကွက်ကွက်ကျနေရပါတယ်လျှို့ရှိတကားဖို့ဖွင့်ငါတည်တော့မယ်ဟာတဲ့တကားကိုစိုက်ကြည့်နေတဲ့လျှို့ရှိမျက်လုံးအစုံကစောင်းညထပ်ပူပြီးအီးဆက်လာပါတယ်လျှို့ရှိတကားလည်းမဖွင့်ပါဘူးရဲကိုလည်းဖုံးမဆက်ပါဘူးတကားရဲ့တခြားတစ်ဖက်ကကဲပါအော်ဟစ်တန်လေးကတဖြည်းဖြည်းအားနေလာပါတယ်လျှို့ရှိကတကားကိုစိုက်ကြည့်နေစေပါပဲကျန်းကန်ရဲ့လေပင်ကသွေးတွေပန်းထွက်လာပြီးလဲကျကွယ်လွန်ခဲ့ပါတယ်ဓာတ်ရံက12ချက်အဲ့ဒီချိန်မှာချမ်းကတော့ထွက်ပြေးသွားပါပဲလျှို့ရှိရဲ့အေးဆက်တဲ့မျက်လုံးတွေဟာကြောင်နေတာလားကြောက်နေတာလားရက်ဆက်တာလားလျှို့ရှိကိုယ်တိုင်ပဲသိနိုင်ပါလိမ့်မယ်တကားရဲ့အပြင်ကအတန်တွေငြိမ်သွားပြီးတော့ခဏကြာမှလျှို့ရှိကရဲကိုဖုံးဆက်ပါတယ်ရဲတွေလာတော့ကျန်းကန်ကသူ့ရိုင်ထဲမှာစုံနေပါပြီကျန်းကန်ရဲ့မိခင်ချင်းကျန်းချိုလျန်ကတော့တရုတ်ပြည်ကနေအပြေးရောက်လာခဲ့ပါတယ်တဦးတည်းတော့သမီးလေးအသက်ခံလာရပြီမိခင်ချင်းတွေ့ကျင်တာကလျှို့ရှိပါမြင်းစရာတွေတပုံကြီးနေပါပဲကျန်းကန်အသက်ခံနေရတော့လျှို့ရှိရဲ့အေးဆက်တဲ့မျက်လုံးရဲ့အတိတ်ပဲဟာလင်ညာလို့မျှအောင်အပြေးထွက်လာခဲ့ပါတယ်ကျန်းကန်အာတုဘချတဲ့နေ့လျှို့ရှိမလာပါဘူးမိခင်ကြီးကျန်းချိုလျံကိုလည်းပဲအကျိုးအကြောင်းဘာတစ်ခုမှလာမပြောခဲ့ပါဘူးဖုန်းလည်းမကင်တော့ပါဘူးတွေ့လည်းတွေ့ခွင့်မပေးတော့ပါဘူးလျှို့ရှိကလင်ခဲ့ပါတယ်ကျမတကားဖွင့်ထားတာပဲသူတို့နှစ်ယောက်ရန်ဖြစ်ပြီးအထဲမဝင်တာတဲ့ဒီတော့ရဲကခမားဖုံးဆက်တော့ကတကားလောချထားလို့အပြင်မှာဘာတွေဖြစ်နေမှမသိဘူးဆိုတဲ့လျှို့ရှိမိခင်ကြီးကျန်းချိုလျက်ကသမီးစိတ်နဲ့လျှို့ရှိကိုအတင်းကျပ်တွေးဖို့ကြိုးစားတော့လျှို့ရှိကရန်တွေးပါတယ်။ရိုင်းဆိုင်တဲ့ message တွေလည်းပို့ပါတယ်။မိခင်ကြီးကစိတ်ဆိုးပြီးတော့လျှို့ရှိ message တွေကို social media မှာဖွာပါတယ်။အဲ့ဒီအကြောင်းတွေက social media မှာပွားသွားခဲ့ပါတယ်။လျှို့ရှိကသမီးဆုံးတဲ့အလောင်းကိုအကြောင်းပြုပြီးတော့အတန်းရှင်းရှာနေတဲ့မိန်းမကြီးလို့ဆက်ဆွဲပါတယ်။သူ့ရဲ့သမီးက lesbian လားမသိငါ့ကိုလိုက်ကြိုက်တော့ငါရေးစားနဲ့ရန်ဖြစ်တာပေါ့တဲ့အစိုးစောကတရုတ်နှစ်သက်ကိုနေမှာခိုးကိုလေပင်ပြတ်သွေးဆက်လက်နဲ့မိခင်ကြီးကိုလက်ဆောင်ပို့တာပါပဲကျန်းကန်ရဲ့အိမ်နာမည်ကခိုလေးတဲ့
မိခင်ကြီးကဘသူပို့မှန်လဲမသိရဲတိုင်စုံစမ်းတော့လျှို့ရှိဖြစ်နေပါတယ်လူတို့အမြင်ကလည်းနှစ်ချမ်းကွဲနေပါပြီမိခင်ကြီးကိုတနာတဲ့သူတွေရှိတယ်လို့လျှို့ရှိရဲ့ဖန်တွေလည်းပေါ်လာပါတယ်ဒီမှာပြောရရင်တော့ဒီရက်ကလည်းသူ့ရဲ့ပရိသတ်နဲ့သူလို့ဆိုရမှာပါပဲ2019ခုနှစ်ဩဂလမှာတော့မီယာတွေကဝိုင်းညှိပေးကြတော့ဩဂလရောက်မှာမိခင်ကြီးကျန်းချိုလျံနဲ့လျှို့ရှိတို့ပထမဆုံးအကြိမ်တွေ့ခဲ့ပါတယ်လျှို့ရှိကတောင်းပန်ပါတယ်တဲ့မိခင်ကြီးကဘာမှပြန်မပြောတော့ပါဘူးမိခင်ကြီးကျန်းချိုလျံကတော့ချမ်းကိုတည်တံပေးဖို့အတနာခံစာကိုအွန်လိုင်းကနေရောတိုတိုမျိုးလေလမ်းမတွေမှာပါတောင်းခံခဲ့ပါတယ်လက်မှတ်ပေါင်း၄.5 တန်းတောင်ရရှိခဲ့ပါတယ်ဒီမှုကကဘာကျော်တဲ့အမှုလို့ဆိုရမှာပါတရုတ်ကွန်မြူနစ်ပါတီရဲ့တရုတ်တရားရုံးမှာဆိုရင်ဒါကတည်တံပေးရဖို့အသေးချာပေါ့2019ခုနှစ်နိုဝင်ဘာလတိုကျိုခရိုင်တရားရုံးမှာတော့ခရိုင်တရားသူကြီးကရုံးတင်ပြီးစစစ်ပါတယ်အဲ့ဒီနေ့ကတရုတ်သတင်းမီဒီယာတွေအများကြီးလာကြပါတယ်ဆိုရှယ်မီဒီယာတွေမှာလူပေါင်း15တန်းလောက်ကဒီမှုကိုစိတ်ဝင်တစားရေးကြပြောကြပါတယ်2019ခုနှစ်ဒီဇင်ဘာလ20ရက်မှာတော့တရားသူကြီးကချမ်းကိုထောင်ဒဏ်အနှစ်20ပဲချလိုက်ပါတယ်မိခင်ကြီးကျန်းချိုလျံကတင်မတက်ငိုပါတယ်တရုတ်ပြည်သူတွေကလည်းလုံးဝမကြည်နပ်ကြပါဘူး2021ခုနှစ်ဧပြီလ15ရက်မှာတော့မိခင်ကြီးကျန်းချိုလျံဟာလျှို့ရှိကိုလည်းလုံးဝခွင့်မလွတ်တော့ပါဘူးတရုတ်နိုင်ငံအရှေ့ပိုင်းရှန်တုံးပြည်နယ်ချင်းတောင်ပြည်သူတရားရုံးမှာလျှို့ရှိကိုတရားစွဲပါတယ်သမီးကိုတစ္ဆာဖောက်တဲ့အတွက်ရော်ကြီးငွေယွမ်1.39 တန်းရော်ကြီးပေးပါဆိုပြီးရှောက်ပါတယ်ဒီငွေကိုမချမ်းသာတဲ့လျှို့ရှိတယောက်ကတော့သူတည်တဲ့အထိကိုပေးဆက်ရမှာဖြစ်ပါတယ်လျှို့ရှိကမပေးနိုင်ဘူးလို့အယူခံဝင်လိုက်ပါတယ်ကိုယ့်အသက်ကိုကယ်ထားတဲ့တငယ်ချင်းကိုထိုးကျွေးခဲ့တဲ့မင်းမယုတ်လျှို့ရှိအရှင်ကိုပြင်မာထားပြီးတော့အိမ်ထဲကနေတော့ခတ်ခဲ့တဲ့ဧည့်သည်ရုံးမှလျှို့ရှိပူဆွေးနေတဲ့မိခင်ကြီးကိုမတောင်းပန်တဲ့အပြင်လောင်ပြောင်တဲ့စိတ်ထားရုံနဲ့လျှို့ရှိပါတချို့လူတွေကတော့ခံမရခန့်အောင်လဲနေတတ်ပါတယ်ဗီဒိန်စစ်စစ်ကနေမင်းမီဖြစ်အောင်လဲလုပ်တတ်ပါတယ်ရုံးမအေးဆက်လုံးတဲ့အလုပ်တွေကိုဘသူကဘာပြောဘာဖြစ်ဖြစ်ဆိုပြီးတော့မတုံမလှုပ်လည်းနေတတ်ကြပြန်ပါတယ်သူများတကာရဲ့စေရနာမေတ္တာကိုအသုံးချပြီးတော့မယိုးမသာအနိုင်ယူခဲ့တဲ့သူတွေရဲ့အောင်မြင်မှုဟာခဏတာပါပဲသူများတကာရဲ့စေရနာမေတ္တာတွေကိုအသုံးချပြီးတော့မယိုးမသာအနိုင်ယူခဲ့တဲ့သူတွေရဲ့အောင်မြင်မှုကလည်းခဏတာပါပဲ2022ခုနှစ်ဇန်နဝါရီလ10ရက်ကျန်းကန်ကွယ်လွန်ပြီးတော့1849ရက်အကြာမိခင်ကြီးကရော်ချင်းငွေရရှိခဲ့ပါတယ်။ယွမ်9သိန်းအမေရိကန်ဒေါ်လာအားဖြင့်တော့3သိန်း1000နဲ့ကျန်းကန်ရဲ့မိခင်ကြီးကလျှို့ရှိကိုပြောလိုက်တယ်။လျှို့ရှိရဲ့နင်းသားအစကတည်းကယူသားခဲ့ရင်ဒီနေ့ဒီလိုမျိုးပေးဆက်ရမှာမဟုတ်ဘူးတဲ့ In a startling verdict that shook society, Liu Xin was ordered to pay a hefty 696,000 yuan in compensation for the violation of Jiang Jie's right to life. This was the final ruling in a case that had gripped the public's attention like a vice, a case that told a tale of betrayal and tragedy. The story starts with two women, Jiang Jie, a diligent student studying in Japan, and Liu Xin, her roommate. These two, once friends, were thrust into a chilling narrative that ended in the untimely demise of Jiang Jie at the age of 24. The perpetrator of this heinous act was none other than Liu Xin's ex-boyfriend, Chen Shifeng, a man whose threatening demeanor was well known to Liu Xin, yet deliberately concealed from Jiang Jie. Liu Xin was not just a bystander in this tale of sorrow. She was an active participant in the series of events that led to Jiang Jie's murder. It was her selfish actions, her deliberate misinformation, and her failure to alert authorities when danger was imminent that paved the path to this tragedy. The court's verdict was a clear message. Liu Xin was held accountable for her role in the violation of Jiang Jie's right to life. She was ordered to pay a significant sum of 696,000 yuan as compensation. This was justice in its rawest form, a way of holding her responsible for the life that was lost due to her actions. However, Liu Xin's punishment wasn't just about the money, it was about accountability, about acknowledging the part she played in Jiang Jie's death. It was a reminder that our actions, or lack thereof, have consequences, and sometimes these consequences can be devastating. But as we delve into the chilling narrative of this case, we'll realize that justice, though served, came at a devastating cost. The loss of a bright young life, a mother's enduring sorrow, and a friendship marred by betrayal and death. This was the price paid for Liu Xin's actions,
a price that no amount of money could ever truly compensate. The nightmare began in the early hours of November 3rd, 2016, with a call for a pickup at the station. A seemingly innocent request, but beneath its facade lay a sinister plot. Liu Xin, a friend and roommate of Jiang Jie, was the one who made this call. She had just broken up with her boyfriend, Chen Shifeng, a man known for his volatile nature and violent tendencies. Liu Xin was aware of the danger she was in, but chose to keep it hidden, a decision that would have dire consequences. Liu Xin didn't just ask Jiang Jie to pick her up. She also planned to stay at Jiang Jie's place, a sanctuary she thought would keep her safe from Chen Shifeng. But when he showed up at the door, instead of facing him herself, she let Jiang Jie do it. She left her friend alone to deal with a man she knew was capable of unimaginable harm. But the betrayal didn't stop there. As Chen Shifeng took out a knife and lunged at Jiang Jie, Liu Xin, instead of stepping in, helping her friend, or even calling the police, locked the door. She left her friend to fend for herself against a man armed with a knife, effectively sealing Jiang Jie's fate. This was a calculated move, a cold-hearted decision that prioritized self-preservation over the life of a friend. Liu Xin knew the danger she was putting Jiang Jie in, yet she did nothing to prevent the tragedy that unfolded. She stood by as Jiang Jie was attacked, not once, not twice, but 11 times. And when help could have made a difference, she chose silence. Jiang Jie was a kind-hearted and reliable friend, someone who would go out of her way to help others. But to Liu Xin, she was merely a shield, a means to protect herself from the wrath of Chen Shifeng. The friendship was a farce, a facade that cost Jiang Jie her life. And so, the stage was set for a tragic end. A tale of friendship turned sour, of betrayal and deceit, all leading up to a horrifying climax that would shock the world. What unfolded next was a horrific scene that would forever be etched in the annals of true crime. The night had drawn in, a cloak of darkness over the unfolding tragedy. Liu Xin, once a close friend of Jiang Jie, had deliberately concealed her ex-boyfriend's death threats. Instead of reaching out for help, she called upon the unsuspecting Jiang Jie to pick her up at the station. In a chilling twist, Liu Xin proposed to stay at Jiang Jie's house, fully aware of the imminent danger from her ex-boyfriend, Chen Shifeng. She knew him to be a dangerous man, yet she stepped into the safety of the house first, leaving Jiang Jie outside alone to face the wrath of Chen Shifeng. The terror escalated when Chen Shifeng, fueled by rage and rejection, pulled out a knife. Instead of helping her friend, Liu Xin locked the door from inside. She did not call for help. She did not alert the authorities. She simply chose to save herself, leaving Jiang Jie alone to fend off the enraged Chen Shifeng. The chilling silence of the night was shattered by the brutal attack on Jiang Jie. She was slashed 11 times by Chen Shifeng, a horrific end to a life that held so much promise. She was only 24, a young woman studying abroad, with dreams, aspirations, and a life cruelly cut short. Then, in the aftermath of the gruesome murder, Liu Xin disappeared. She, who had played a significant role in the tragic end of Jiang Jie, vanished without a trace. She did not apologize, did not show remorse, and did not take responsibility for her actions. Instead, she chose to hide, to escape the consequences of her selfish actions. Jiang Jie's life was cruelly taken away, and the so-called friend, Liu Xin, vanished into thin air. In the aftermath of Jiang Jie's death, Liu Xin's actions only added salt to the wound. As the dust settled, Liu Xin's behavior in the wake of this tragedy was far from remorseful. Instead of taking responsibility for her role in Jiang Jie's death, she sought to evade it. She became a ghost, disappearing from the public eye as if trying to erase her involvement. She avoided answering for her actions, leaving a gaping wound in the hearts of those seeking justice for Jiang Jie. But avoidance wasn't her only strategy. Liu Xin took to the internet, launching a campaign of slander and disrespect against the memory of Jiang Jie. She attacked her character online, a cruel attempt to shift the blame onto the victim rather than accept her own culpability. And all the while, she painted herself as the victim, as if to elicit sympathy and distract from the real tragedy. Perhaps the most shocking of all was her treatment of Jiang Jie's grieving mother. She sent disrespectful messages, taunting her with insensitivity. She even went as far as to send her food gifts associated with Jiang Jie's nickname, a cruel and callous attempt to mock the grieving mother.
It was a clear display of her lack of remorse, a blatant disregard for the pain she had played a part in causing. And throughout it all, Liu Xin sought to profit from the situation. She continued to cultivate her online presence, garnering a following and making money off the back of a tragedy she had a hand in. She showed no guilt, no regret, only a relentless pursuit of personal gain. Even her final apology seemed nothing more than a hollow gesture, a last-ditch attempt to escape punishment rather than a sincere expression of remorse. It painted a chilling picture of Liu Xin, a remorseless individual who had no qualms about exploiting a tragic situation. Liu Xin's actions painted a picture of a remorseless individual who had no qualms about exploiting a tragic situation. For Jiang Ge's mother, the fight for justice was a long and arduous journey. It was a journey that began in the aftermath of a tragedy, when the life of her daughter was stolen away far too soon. Jiang Chulian, a mother who had lost her child, was left to pick up the pieces and seek justice for her daughter. She embarked on this path in the face of overwhelming grief, her heart heavy with loss. But determination and a fierce desire for justice propelled her forward. She sued Liu Xin, the woman who had played a crucial role in the circumstances leading to Jiang Ge's untimely death. The lawsuit was not an easy journey. It was a fight against a set of circumstances riddled with deceit, selfishness, and a shocking lack of remorse. It was a fight against a woman who had chosen to protect herself over the life of her friend. Liu Xin, once a friend and roommate to Jiang Ge, had become a symbol of betrayal and callous indifference. The trial was a battleground where truth and justice were the weapons of choice. Jiang Chulian fought bravely, her voice resolute, her spirit unbroken. She sought to bring Liu Xin to account for her actions, for her role in the events that had led to Jiang Ge's death. And then, the verdict. The court sentenced Liu Xin to pay 696,000 yuan in compensation. It was a moment of victory, but a victory tinged with the pain of loss. It was a stark reminder that no amount of money could ever bring back Jiang Ge. This was not just about punishment. It was about accountability. It was about making sure that those who played a part in causing such a horrific tragedy were held responsible for their actions. And in that sense, justice was indeed served. The case finally came to a close and justice was served, but the pain and loss were irreplaceable.